ကိုချက်ကြီးဆရာဦးရခင်ဗျမင်္ဂလာရှိတဲ့နေလေးပါဗျမင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ Lucianor Star ဟုတ်ကဲ့အလှည့်ကြလာပါပြီလှည့်ကြလာပါပြီဗျာဟုတ်ကဲ့ရှင်ပြန်ရတဲ့သူတွေကိုချိန်ကြပေးပါမယ်မိုးပွေပေါက်ကြော်တွဲတဲ့မိုးဆက်စွန့်ချစ်စွန့်ချစ်အတွဲဖြစ်ပါလေဗျဟုတ်ကဲ့ဗျကျွန်တော်ပေးထားတဲ့ခေါင်းစဉ်လေးကပြောတင်ပါပြောဒီစကားအရေးကြီးပါလေခင်ဗျဘာလို့ဆိုကိုပြောတဲ့စကားကိုကိုတာဝယ်ယူနိုင်မှပြောတော့ကောင်းပါတယ်ကောင်းပါတယ်ကျွန်တော်ဆိုဟိုဟာသွားတတိယတယ်ငငယ်တော့ကျွန်တော်တို့အိမ်ကနွားလေးကမျက်လုံးကန်းနေတာမျက်လုံးကန်းတော့ဘယ်သူမှမဝယ်ကြဘူးအဲ့ဒါနဲ့ကျွန်တော်အဖေကနေပြီးတော့ညှက်ဘက်မှာခေါ်ရောင်းတာနွားပွဲစားလို့တက်ကောင်းရေကျွန်တော်နွားတဲ့သွားတယ်ပေါ့တဲ့တဲ့တဲ့ဟဲ့အောင်ချက်ကြီးတဲ့နွားသွားယူစားဆိုမှကျွန်တော်အဖေကိုမေးလိုက်တာအဖေလိုငကန်းလေးလားဝယ်တော့မပြောသင့်တဲ့နေရာကျွန်တော်သွားပြောလိုက်တာမှားပါနော်အဲ့ဒါမျိုးလေးတွေကိုဟာသအတွင်းတနဖန်တီးပြီးတော့ကျန်ဆက်ရမယ်ဆရာပေးထားတဲ့ခေါင်းစဉ်ဟုတ်တယ်ဗျဟုတ်ကဲ့ပြောတင်ပါပြောပြောတင်ပါပြောအဲ့တော့ဒီဘက်စီစပါရှင်ပြန်ကြမယ်မိုးမွေပေါက်ကြော်တဲ့မိုးဆက်စွတ်ချစ်တို့ရှင်သဖြင့်ဆေးဘော်ကြွပါလို့ဖိတ်ခေါ်ပါရခင်ဗျာဒီဘက်ကတော့ထူပြောစရာမလိုပါဘူးဟုတ်ကဲ့မိုးပွင့်တဲ့ပေါက်ကြော်ဒါကိုဟန်စာမိုးဝင်းထွက်နဲ့တင်မောင်ဆမ်းမင်းဝင်းထွက်ဟုတ်တယ်မထွက်ပေါ့အဲ့ဒီဘက်ကတော့ဒါကျွန်တော်တို့မျိုးဆက်တဲ့အတွဲတစ်ခလေးပါမိုးဆက်နဲ့စွန့်ချစ်ဟုတ်တယ်ဗျာအသက်ကလည်းတော်တော်ငယ်သေးပါတယ်တော်ငယ်ပါတယ်ကျွန်တော်တို့လူကျွန်တော်စတားမှာတော့အသက်ငယ်ဆုံးလို့ပြောလို့ရပါတယ်ဟုတ်ပါတယ်မျိုးဆက်တဲ့တွေဟုတ်ကဲ့အဲ့တော့လည်းပိဋကတ်တွေအားပေးကြပါဦးလို့ခလေးတွေတူတဲ့အရာသားလေးတွေနဲ့ပိဋကတ်တွေနော်အေးပါဗျာဆော်ပြမှုတစ်မျိုးလေးပေါ့ဟုတ်တယ်ကျွန်တော်တို့ဒီဘက်စီစပါခလေးတွေကိုကဲတော်ဖြတ်ပြီးအမှတ်ပေးကြပါဟုတ်ကဲ့ဒိုင်မလူမီမြန်းနဲ့မိတ်ဆက်ပေးအောင်ပါ Usual Star Champion ကြီးတွေ Fighter ကြီးတွေပါခင်ဗျာဟုတ်တယ်ခင်ဗျာအဲ့ဒီဘက်ကဟိုပျော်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 နဲ့ကဟုတ်ကဲ့ကိုဝက်မကိုဝက်မပါခင်ဗျာကျွန်တော်သဘောကျတယ်ဟန်လူကြီးတွေဒီခေါက်မှာအမရတဲ့ဝေဖန်တဲ့တဲမှာဥပမာနံပါတ်1ပဲဟလာပြန်သူ့ကားဘင်းကိုလေလျှော့မဲ့သူတပုံကြီးဒီဘက်ကတော့ကိုပေါ်ဥပါဆွေစတားငါးစုပိုင်ရှင်ဟုတ်တယ်ဗျာဟုတ်ကဲ့ဒီဘက်ကချန်ပီယံ9ချိန်ရထားတဲ့9ချိန်စုရထားတဲ့စုရထားတဲ့ဦးမိုးတဲဟုတ်တယ်အဲ့တော့ဟာသားချစ်တဲ့မိဘပြည်ရောခင်ဗျာမိုးစနဲ့စွတ်ချစ်ရဲ့ပြောတင်မှပြောဆိုတဲ့ခေါက်ရုပ်ကပြလုံးလေးတွေကိုလည်းခံစားပြကြပါစကားရမှာအမမပါဘူးရေးဆိုတဲ့အိဗယ်ကအမရှိပါဘူးခင်ဗျသူဆိုတာမြင်တိုင်းလည်းမကြည့်ရဘူးဟုတ်ကြားတိုင်းလည်းနားမထောင်ပါဘူးမလိုက်တာတိတိုင်းလည်းမပြောပါဘူးဗျမမမြင်တိုင်းကြည့်တော့မဖွဲများကြီးတွေ့ရတယ်ဟုတ်ကဲ့ကြားတိုင်းနားထောင်လို့မဟုတ်မှတည်းကြားရတယ်ခင်ဗျတိတိုင်းပြောတော့အမမင်းကာလီတာကဘူတော့သူဇနီးမယားကကက်ကြီးနဲ့ထိုးတက်ခြင်းခံရရတယ်ဗျတန်ဖိုးရှိတတ်တဲ့စကားပါဗျာဒါကြောင့်စကားအရာအမမပါဘူးအေးကွက်တွေတွေးစားစင်ကြီးမာတိတ်ပဲမင်းအားလုံးဝပဲစွန့်ချင်းပြဘာမှလည်းနားမလဲဟမ်စကားတခုမတွေးဆမစီရင်ပဲနဲ့ပြောလို့ရှိရင်ကိုဘကဘလို့ပဲမှန်နေတော့ညာလည်းပဲအဲ့ဒီစကားကိုနေရာမထားတိုင်းမှားတတ်တယ်ငါတော့ရှင်းပြတယ်ဩစကားရဲ့အတိတ်ပဲအမှန်အမှားဆိုတာဒီလိုရှင်းပြတာလားဟုတ်ကဲ့ဘယ်တော့ sorry ငါတော့နောက်ချက်သူမဖြစ်သွားတယ်ရပါတယ်ကျေးဇူးပါမတွေးဆမစီရင်လေးအမှန်ပဲမှားပါဗျာကျော်တော့မှတူပြောဒီမှာပြောမကြထားဝစီအပြောမချင်လေရာသဝင်ရှိပါဗျာအပြောမချင်လေရာသဝင်ရှိပါဗျာကာလီတာတာကိုဥပမာယူထားဟိုကတိတိုင်းပြောမိတာဟုတ်ဗျာပြောရဆိုရတဲ့နောင်တော်ကြီးတို့တငယ်ချင်းပေါင်းတို့အမတ်မင်းကာလီတာတာကိုဥပမာယူထားထား
ပြောဆိုတဲ့ခေါင်းစဉ်အောက်ကခုံးတောက်ကိုအတိတ်ပဲလေးနေတကွာရှင်းပြပြီးတိဆိုသွားလိုက်တာမှတ်သားလောက်ပါတယ်ယာမှတ်သားလောက်ပါတယ်ခင်ဗျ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 တကယ်လို့ဘာလို့ရှောက်ဆိုနေတာလဲမင်းဘာလို့လိုက်ကြနေနောက်ကတော့ဟဲ့မင်းရဲ့ဘက်ကဆိုတော့ငါဒီမှာရောင်ပြီးကမိဘောအလကားပြောတာကိုကြီးကိုလည်းအခုမှစင်မကွာရောက်တာလေကောင်းတော့ပါအဲ့တော့ဟိုဖြစ်ပါသလိုကွာပျော်နောက်လိုက်တာဟုတ်ကောင်းပြောမယ်နော်ဟာဒီပြောသိမှပြောဆိုတဲ့ခေါင်းစဉ်လေးကြားလိုက်ရတဲ့ခါကျတော့ရှင်းစာဆိုပညာရှင်များရေးသားခဲ့တဲ့စာလေးသွားတတိယလို့ပါမဟုတ်ဆိုင်ဘယ်စာလေးလဲကိုစမ်းကြည့်လောကမှာပညာဘလောက်တက်တယ်ဥစ္စာဘလောက်ပေါ်ပေါ်ရုပ်ဘလောက်ချိုချိုသဘောဘလောက်ကောင်းကောင်းအပြောမကောင်းတဲ့လူကလူရမဝင်ဘူးလို့ရှင်းစာဆိုပညာရှင်များကအဲ့ဒီလိုပဲရေးသားပြီးအဆိုသင်ခဲ့ပါတယ်မဟုတ်သေးမှန်လိုက်ကြဗျာโอเคဒါကြောင့်မို့လဲပြောသိတဲ့စကားမပြောသိတဲ့စကားချစ်ချင်ဝေဖန်ပိုက်ချပြီးပြောတတ်မှလည်းလူရောမှာကိုဗျာတန်ဖိုးရှိတဲ့စကားပါဗျာဟုတ်ကဲ့မိုးစိုင်ကိုစမ်းကြည့်ခင်ဗျာဒီစကားတို့ပြန်ရမယ်ခေါင်းစဉ်လေးရပြောသိမှပြောအေးအဲ့ဒါကိုပဲပြောချင်တာအဲ့ပြောသိမှပြောဆိုတဲ့ခေါင်းစဉ်ကိုပဲပြောချင်တာဘာပြောချင်တာအဲ့ဒီပြောသိမှပြောဆိုတဲ့ခေါင်းစဉ်ကိုဆရာဦးကုန်မြောင်ကဒုနှစ်ယောက်အတွက်ပေးထားတာမဟုတ်ဘူးဟမ်တို့နှစ်ယောက်တော့မပေးလို့ဘယ်လိုပေးမှလဲအေးအဲ့ဒီခေါင်းစဉ်ကမင်းအဖေဦးမိုးတိန်အတွက်ပေးထားတာဟာအေးတို့ဟုတ်တယ်เออนูซ่ามาเมกาวซีโอជីไดเลยอ่ะเปียวได้มาเปียวอือโหดเลยไม่เปียวได้ไม่เปียวเนี่ยเลยโหดเลยครับเมียเผียอารมณ์ไม่หอบกูจ่องอยู่แล้วว่าอยู่จ่องมาเพชรล่ะรู้สิเปียวตื่นน่ะดิยอไม่เปียวตื่นน่ะดิยออกลงเกเปียวแล้วแกก็มาโหดตมเมินดิล่ะเนาะอะเราเสียอู้ไม่ยอมว่าตะนาโหลเปียวก็ทาโหลไอ้นี่เนี่ยยောက်นี่นี่พูดซะโซโลว่าแล้วเมเปเบลเลชามาไม่ดีจ่องดิจริงโหดเลยมีเปียวล่ะโหดเลยครับโหดเลยแล้วมันรอบเดียวสีดีเลยเนาะรอบเดียวสีดีเลยรอบเดียวสีดีเลยครับตู้จ่าတော့ตะမျိုးเลยบลูမျိုးเลยล่ะตู้จ่าတော့ดิเปียวตื่นน่ะแล้วไม่เปียวမပြောသင့်တာလည်းမပြောဘူးကွာမင်းကပုံပုံပြောလိုက်ဖုံးဆက်ရင်တော့မဖုံးမကင်တော့ငါတိတယ်ဥဝမတော်တယ်တော်တယ်နောက်တယောက်ရှိသေးတယ်ကဲတော်ပါပြီလူကြီးတွေချောက်ပြီလို့ကွာအမှမရနေဘူးဘုန်းကြီးဘုန်းကြီးကမြဒီကနေ့တော့ဒုညီကိုနှစ်ယောက်ကပြောသင့်မှပြောဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့တန်ချက်ကလေးထုတ်ပြီးပြောသင့်တာလေးပြောကြမယ်ဟဲ့တန်ချက်ကလေးထုတ်မယ်မှန်တယ်ဗျာဘလို့တန်ချက်မျိုးလေးထုတ်ပါလေဆရာတော်ကွာလေတို့ဘေးပုံကြီးပုံကြီးအဲ့ဒါလေးမျိုးပို့ရမယ်မေးမယ်ဟဲ့ကောင်မိုးဆက်ပြောသိမှပြောမပြောသိမပြောသိဘင်းကိုမေးမယ်နာမေးမယ်ကွာမေးချင်တာမေးကြက်ကြမေးဆက်မှန်တာပြောမယ်မမှန်တာမပြောဘူးမေးချင်တာမေးကြက်ကြမေးဆက်ပြောသိတဲ့စကားအကုန်ပြောပြတို့နိုင်ငံမှာစားတွေပေါ်တယ်တို့နိုင်ငံမှာနေရာကြီးပေါ်တယ်တို့နိုင်ငံမှာနေရာကြီးပေါ်တယ်တို့နိုင်ငံမှာစပားတွေပေါ်တယ်စံစည်းတွေကဘာကြောင့်ကြီးသလဲစံစည်းတွေကဘာကြောင့်ကြီးသလဲစပားတွေပေါ်တာမမတည်ဘူးနေရာကြီးပေါ်တာမမတည်ဘူးစံရက်တိတ်တော့နှစ်ကောင်းကြော်ရောင်းနေတချို့နေရာမှာ3000ရောင်းနေအဲ့ဒါလေးတွေပြုပြင်လိုက်အောင်အဲ့ဒါလေးတွေပြုပြင်လိုက်အောင်ပြောပြောပြောချင်တာပြေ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 ာတင်မှပြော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 ချင်တာပြေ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 ာတင်မှပြောတို့မြန်မာအမျိုးသမီးအယမ်းရင်ကြီးတို့မြန်မာအမျိုးသမီးတိတ်ရင်ကြီးတယ်တို့မြန်မာအမျိုးသမီးအယမ်းရင်ကြီးတို့မြန်မာအမျိုးသမီးတိတ်ရင်ကြီးတယ်လက်ဟိုက်တွေကိုဘာကြောင့်ဝတ်တယ်အတူအပြက်တွေကိုဘာကြောင့်ဝတ်တယ်အတူပြက်ဝတ်တာစိတ်ဝင်စားဘူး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 လက်ဟိုက်ဝတ်တာလမ်းတော့လမ်းနေလက်ဟိုက်ဝတ်တာလမ်းတော့လမ်းနေငုတ်ရည်ရင်တော့ကြီးလို့ကောင်းတယ်အဲ့ဒါလေးတွေဒီတိုင်းကားလိုက်အဲ့ဒါလေးတွေဒီတိုင်းကားလိုက်ပြုတ်ပြခိုင်းလေအရှိရဟာတကယ်တော့အကိုပြုတ်ပြခိုင်းဒါကြောင့်မဒီတိုင်းထားလိုက်တယ်လားတင်းကျုပ်လည်းပြုတ်ရင်တော့ဘလို့မြင်ရတော့မလဲတော်ပါပြီဘုန်းကြီးဘုန်းကြီးခင်ဗျာဒါလေးကဒိုးကြီးကိုနေရောဒါပြောသိမှပြောဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့တန်ညာကလေးထိုးပြီးပြောရလေရတန်ညာကလေးထိုးရတာဗျာဟုတ်တယ်ဗျာโอเคဒီစားကြတော့ခမောက်ချိုပြောရရှိတယ်မရှိပါဘူးဗျာဒီလောကကြီးမှာပြောသိတဲ့စကားနဲ့မပြောသိတဲ့စကားနှစ်မျိုးရှိတယ်မှန်တယ်ဗျာအဲ့လိုပြောသိတဲ့စကားမပြောသိတဲ့စကားနှစ်မျိုးရှိသလိုတချင်းနေထဲမှာလည်းဆိုသိတဲ့တချင်းနဲ့မဆိုသိတဲ့တချင်းရှိတယ်ပြောသိတဲ့စကားနဲ့မပြောသိတဲ့စကားနှစ်မျိုးရှိတာလက်ခံတယ်လေခေါင်းစဉ်နဲ့လည်းကြိုက်တယ်အင်းပြန်ဆိုသိတဲ့တချင်းနဲ့မဆိုသိတဲ့တချင်းမဆိုသိတဲ့တချင်းတော့ရှိမလားတချင်းကလည်းသူ့ရေးရဲ့လူကရေးတယ်ဆိုတဲ့လူကလည်းဆိုတယ်နာမည်ကြီးပြီးထွက်လာတဲ့တချင်းတွေပဲဆိုသိတဲ့တချင်းတွေပဲမဆိုသိတဲ့တချင်းတော့မရှိဘူးရမင်းမှနားမလဲတာဟာမင်းကတချင်းကိုတချင်းလို့နားထောင်ပြီးတချင်းစားလိုက်အဘိဘေကိုမင်းနားမထောင်ဘူးလို့ဖြစ်လိုက်တယ်အဲလောက်ပါမိုးရရင်ပြောပါလေမိုးရင်အားတော့ဆော်အောင်မယ်အစုံလုံးနိုင်မယ်ဖတ်ခရိုင်မယ်ကျွတ်တွင်တူမယ်ငါလည်းပြင်မယ်ချောင်းရင်ဟိုကလာချူငါရီဖမ်းရတယ်ကဲဘလောက်အကူတူများလဲပြောဟုတ်သားပဲကွာတချင်းဟိုကားချင်းနားတော့ကောင်းကောင်းနဲ့အတိတ်ပဲကိုသိချာမသိပဲနားထောင်နေတာဒီတချင်းရဲ့အတိတ်ပဲကိုမေးဖို့စွပြလဲမှာငါသဘောပေါက်သွားတော့အဲ့ချင်းမစိုးသိဘူးနော်မှန်တယ်ဗျာမစိုးသိတဲ့တချင်းရှိသလိုစိုးသိတဲ့တချင်းလေးတွေလည်းရှိတယ်ဗျာစိုးသိတဲ့တချင်းလေးရှိသေးတယ်ရှိသေးတယ်ကြားချင်းလေးမနှောဆိုရတဲ့တချင်းလေးကြားချင်းလေးအလုံးရာကြီးကမြင်ပေါ်မှာလူမကြီးလည်းမြင်ပေါ်မှာတရွာလုံးငါမြင်ပေါ်မှာမောင်ကြီးလုံးကရက်ဆိုင်မှာကြောက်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 
ပြောလို့ပါလာလာပဲတီရောလုံးမြင်းမတင်ပြီးမောင်ရင်တော့ပဲအရက်တိုင်ရောက်อ่าตีนี่โหရှင်น้องแค้นเนี่ยหนูอ่ะยัดสายอ่ะอะရှင်น้องพ่อพ่อขอว่าได้เนี่ยมาบ่เฮ้ยมองเห็นแล้วมาปูล่ะแม้ตะชิ้นสาดได้เนี่ยตะชิ้นได้เนี่ยมั้ยเนี่ยไม่ว่าหรอกงาได้ย่อจ๋าไม่ว่าไม่ซ้อนได้เลยอ๋อไอ้ตะชิ้นอ่ะง่าเมจ๋าป่วยดิมางาซ้อนได้จ๋าตะชิ้นฮะขะมะซ้อนได้จ๋าตะชิ้นหอดเด้ดูจ้าจริงเหรอล่ะมาๆโอเคโอเคอลุระกาจีก็ตะเป็งรวยกาอลุมาจีก็ปิ่งขะยาเป็งแกยั่วลุยงเวซามองเห็นแล้วก็ยิ้มบ่มาบ่งจองจองบ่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 งจองจะไม่ไหวอ่ะบางทีนะจะไม่ไหวบางทีนะไอ้โจกอ่ะสาละเมย์โดบะเดเหมียวในคาที่เราดิบ้าสาละไม่ไม่ไหวอยู่ดิไม่ไหวแกมึงดิงาวอยู่แม่แม่นี่ล่ะแย่ๆเปียซ้อยะเปียซ้ายสาละก็ไม่สัวเปียตีเมคุณน่ะลูกอ๋อดีอ๋อจีบาละจีบาเสียมินลาอยู่ในช้องสีหมอดูโลดายกลายังไม่มีคุณบัวถ้าชื่อมึงเนี่ยโดบะเป็นคนตัวโดบะကစင်းမော်လေးပါတက်တီးပါတင်းရောကစင်းမော်မှာမူဝဲသားပေါက်နေရဟိုတော့တက်ခံအောင်ပဲဘာလို့ဆုံးမလဲမသိဘူးအဲ့တချင်းလည်းဘာလို့ဆိုနေလဲအလူတချင်းလည်းဆိုနေတယ်အလူတချင်းလည်းဆိုနေတယ်နော်ဟုတ်တယ်အလူတချင်းလည်းဆိုနေသလိုအမေတချင်းလေးလည်းဆိုနေတယ်ဗျာအမေတချင်းဆိုနေတာမို့ဟာဖင်းစရာထုံးရင်အမေချင်းလေးဆိုကျွန်တော်ရမ်းကြိုက်ကြောက်ရှင်ဗျာအမေမရှိတော့လေမာအမေအိမ်ရအမေနေရအမေခရရညအမေတပုံကျွန်တော်စော်ပုံပြောင်းချိန်မယ်ဘာလို့ဟာတော့ဖူးတို့ရမယ်သားဟမ်အဲ့ဒီမင်းအမေဘုံနေရာမှာမင်းအဖေဘုံကျတော့ဘာဖြစ်လို့လဲမုံချော့ပြစ်မှာဆိုလို့ဟုတ်လားအာတင်းချင်းဆိုအဖေဘုံမှာဖိမမလာတာဟုတ်ဆိုဆိုကွာဒီကတော့ကွာမရတော့လို့မင်းအမေမဆိုနဲ့လေအဲ့ဒီဆိုသိတဲ့တချင်းနဲ့မှာမနှောတချင်းတဘုံကြံသေးတယ်မနှောချင်းတဘုံကြံသေးလေဆိုသိတဲ့နော်တချင်းကဘယ်ချင်းလဲဗျာတို့ကွာဓမ္မစကူးကျောင်းနေပါတယ်မှာဖိနေတဲ့တချင်းလေးကြားချင်းတယ်ဗျာဆိုပြမယ်ဟုတ်ကဲ့ငဲတော်ကတာအလိုနိုင်ရတာဤတော့ခါကြာဘမမန်စွာကြောက်ရမာတယ်မန်စွာကြောက်ရပါလိမ့်မည်ငဲတော်ကတာအလိုမခါဤတော့ခါကြာဘမမန်စွာကြောက်ရမာတယ်မန်စွာကြောက်ရပါလိမ့်မည်ငဲတော်ကတာမဆိုးမလားတခုနဲ့မညာဆဲနေတို့လေဒီများတော့ဘာမှမရတော့ဘူးရှင်တော့ဘုံလည်းမစိုးအဲ့ဒီချင်းလည်းရမ်းကောင်းတော့ဟုတ်တယ်ဓမ္မစကူတွေပါတယ်မဟုတ်ဖွင့်တဲ့ချင်းလေးဟုတ်တယ်ငါကြားကြတယ်ကောင်းတယ်ဗျာဟုတ်တယ်ဒါပေမဲ့အဲ့ဒီဘက်ကောင်းတာသူ့နောက်ဘက်ကောင်းတော့မမီဘူးဗျာနောက်တစ်ဘက်ရှိသေးတယ်ရှိသေးတယ်အဲ့နောက်တစ်ဘက်ကပိုကောင်းတယ်ဟာငါမရဘူးနောက်တစ်ဘက်တော့ဟဲ့စိတ်မပူနဲ့ငါရတယ်မင်းစိုးမှာငါစိုးမှာဒါပေမဲ့ငါဒီတိုင်းတော့မစိုးဘူးဘယ်လိုစိုးမင်းကဘုနာအကဲကတ်လိုက်တာမင်းကမင်းသားနဲ့တူတယ်အဲ့တော့မင်းတည့်စောမင်းဒီမင်းဒီမရှိလို့ဗျာမင်းတည့်စောအတည့်စောအဆိုတဲ့နောက်မှာမင်းပေါက်ဖုံးလိုက်ဟာမင်းကရှေ့ကမြေတဆာလာလေးကိုငါတယောက်ဆောင်လေးဟုတ်ကဲ့ဟုတ်ကဲ့ရပြီအရှိန်ကုန်နဲ့နေတို့ကြည်ပါခိုင်းနေနေပုံရောက်မှာပုံနေနေတဲ့ကြည်ပါမြေဝဲကျေမြေရမှာလာတဲ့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 ရှိန်ကုန်နဲ့နေတို့ကြည်ပါနောက်ကလန်းလောက်ထပ်တို့ပါနောက်ကလန်းလောက်ထိုးလိုက်ပါဒီငါလန်းလောက်ထပ်တို့လိုက်ပါအဲ့မှာအရှိန်ကတော့တိုင်နေကိုတက်နေပြီလို့မင်းဟာလေတေးချင်းဆိုကလည်းတိုးလက်စနဲ့တော့တိုးပြီးတော့ဒုနီယာအမှန်စီးနေပါလေခိုးကြည့်ခဲ့ပါလားမင်းကမပူနဲ့ခုနကငါကမရှိရောက်တော့တာလေးခိုးကြည့်ခဲ့တယ်ခိုးကြည့်ရတယ်ဘယ်လောက်ရလဲတိုင်၃ယောက်ပေးရတဲ့အမှတ်ကဒုနီယာကို၃ယောက်နှလုံးပဲကောင်းတယ်နည်းနည်းမရှိနေမောင်ကြီးတော်တော့ဘာလို့ဆိုမှမမကြီးမူဇယ်မူဇယ်ကြီးကမလူဘဝပေါင်းခြင်းအတွင်းမှာသွာလာလှုပ်ရှားနှုတ်ကန်စားတော့ပြောဆိုနေထိုင်ကြသောလောကီလူသားပုထုရှင်မှန်သမျှအသွာအလာအနေအထိုင်အလုတ်အကိုင်းနဲ့အပြောအဆိုဆိုတာစင်ကျင်ထဲမှာတရားကြပါလိမ့်မယ်ခင်ဗျာမှန်လိုက်တာဗျာပေးတာလည်းခေါင်းစဉ်ကပြောသိမှပြောဟုတ်ကဲ့သို့သောပြောသိတာတွေရောမပြောသိတာတွေရောအပေါ်လုံးရောလုံးကပြောလို့လို့ပြပါပြီပြီးပါပြီဗျာအဲ့ဒီအပြောအဆိုလောက်ကိုင်းထဲမှာမှားရတာများပါသွားပါကကျွန်တော်တို့ညီအကိုနှစ်ယောက်မိုးစက်နဲ့စွန့်ချစ်ကိုနားချမ်းသာပေးပါရင်အကြောင်းအမှန်နဲ့တောင်းပန်ရင်စိုင်းပြရစီလို့ခင်ဗျာကိုချက်ကြီးဆရာဦးရခင်ဗျာရှင်ပြိုင်သွားတဲ့အတွဲလေးကတော့တကယ်မျိုးဆက်တစ်လူပဲလေးတွေပါမိုးဆက်နဲ့စွန့်ချစ်
မိုးစနဲ့စွတ်ချစ်တက်ညီလက်ညီပါပဲခင်ဗျာတက်ညီလက်ညီပဲဗျာခေါင်းနောက်ဆဆူကလေးကတက်သိထားလောက်အောင်ကောင်းပါလေဟုတ်ပါတယ်ဗျာမျိုးဆက်တစ်တွေနော်တကယ်ပွဲချက်ပါလေချန်ပီယံကြီးတွေအတွက်အင်မတန်စူးစမ်းမယ်ပွဲပါဗျာမှန်ပါတယ်မှန်ပါတယ်ဒီဘက်ကတော့နော်အဲ့တော့ဒီဘက်စီစဉ်ပါကျွန်တော်တို့ပတ်ဖို့ပြေးတာက lift up အသေးအားစေးပေါ့ဟုတ်ကဲ့အသေးအားစေးရနေပြီးတော့ကုညီပတ်ဖို့ပြေးထားပါလေဟုတ်ပါတယ်ဗျာဟုတ်ကဲ့ဗျာကျွန်တော်တို့အဲဇူလိုင်လ28ရက်နေ့ဟာကဘာအသေးအောင်ကာကွယ်ရေးတွေဖြစ်ပါတယ်ဗျာမင်္ဂလာရှိတယ်ဗျာနော်ကျွန်တော်တို့ဒါမစင်မခြင်းနော်ပျော်လို့ပဲဖြစ်ဖြစ်ပြင်းလို့ပဲဖြစ်ဖြစ်တောက်သုံးတဲ့ကိုကိုကာလာသားများအတွက်ဟုတ်တယ်ဒီနေ့လေးကတော့ကျွန်တော်တို့အင်မတန်မင်္ဂလာရှိတဲ့နေ့ဟုတ်တယ်ဗျာဒါလေးကိုတောက်သုံးပေးပါတောက်သုံးပေးပါဟုတ်ကဲ့စီပိုးဘီပိုးပေါ့ဗျာဟုတ်ကဲ့အဲ့ဒီတော့လဲတုံးဝင်ပါတယ်ဗျာဟုတ်ကဲ့ဗျာအရက်ဘီယာတောက်သုံးခြင်းအစီများတဲ့အစားစာများစားသုံးခြင်းကြောင့်အသေးစီပိုးယောဂါတယ်များပို့ဖို့ဖြစ်ပေါ်လာပါတယ်ဟုတ်ကဲ့အဲ့အသေးစီပုံယောဂါပအသေးအောင်ယောဂါဖြစ်ပြီးတော့နောက်ဆက်တဲ့အနေနဲ့အသေး၆တက်အသေးကင်စာအထိဖြစ်ပေါ်လာတယ်ဟုတ်ကဲ့နော်ဟုတ်ကဲ့ပါဒါကြောင့်အသေးစီပုံယောဂါရှင်တွေနဲ့ဆရာဝန်နဲ့တေချာတိုင်ပင်ကုသတဲ့လို့အသေးအားစီးများကိုလည်းတောက်သုံးသင့်ပါတယ်အဲ့တောက်သုံးတဲ့အထက်မှာဒီလက်အကူမမိတ်ပါနဲ့